ကျွန်တော်မိတ်ဆွေများအားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ Burmese Animator Channel ကနေကြိုဆိုပါရစေအခုဆိုရင် 3 logo တစ်ခုကိုကျွန်တော် Polygon 2ကိုအသုံးပြုပြီးတော့ 3D logo တစ်ခုပြုလုပ်ပြသွားမှာဖြစ်ပါတယ်ကဲစလိုက်ကြရအောင်ဗျအရင်ဆုံးကျွန်တော်တို့ဒီမှာ Polygon 2ကိုအရင်ဆုံးနှိပ်မယ်နှိပ်ပြီးတော့အရင်ဆုံး control လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဆွဲလိုက်မယ်ဗျနော်โอเคအဲ့ဒါပြီးရင်ကျွန်တော်တို့ကဒီမှာကကျွန်တော်တို့က3ကန်ပုံစံလေးလိုချင်တာဖြစ်တဲ့အတွက်ကြောင့်မို့ကျန်တဲ့ angle 2ခုကျွန်တော်တို့ဖျောက်ပါမယ်ဖျောက်မယ်ဆိုတော့အခုဆိုရင်ဒီမှာ angle က5ခုဖြစ်နေတဲ့အတွက်ကြောင့်မို့ဒီမှာကျွန်တော်တို့ short လိုက်မယ်2ခု short လိုက်ရင်3ကန်ပုံစံလေးရသွားမယ်အဲ့လိုဆိုရင်ကျွန်တော်တို့အခုဆိုလို့ရှိရင် rectangle 2လေးကိုနှိပ်ပြီးတော့သူရဲ့တစ်ဝက်လောက်ပေါ့ဗျာနော်တစ်ဝက်လောက်ဆဲလိုက်မယ်ပြီးရင်ဒီ down လေးမှာpick 2လေးကိုကင်ပြီးတော့ကျွန်တော်တို့ဒီ down လေးမှာ new ဆိုတာလေးပေါ်ရင်ဒီ polygon 3ကန်လေးမှာ new ဆိုတော့ပေါ်တဲ့နေရာမှာလှော့လိုက်ပါဗျာနော်အဲ့ဒါပြီးရင်အားလုံးကို drag ဆွဲပြီးပြီး select မှတ်လိုက်မယ်မှတ်ပြီးရင်ဒီမှာ back minus front ကိုနှိပ်လိုက်ဒါဆိုရင်ဒီပုံစံလေးရသွားမှာဗျအဲ့ဒါရသွားပြီဆိုရင်ကျွန်တော် window ကနေပြီးတော့မှ docker ကနေပြီးတော့မှ corners shape နဲ့ join caves နဲ့ညာမှာရှိတဲ့ corner ကိုနှိပ်လိုက်ရင်ဒီမှာ fairless ကျွန်တော်ဒီမှာ 50.0 mm ရှိတယ်ဗျအဲ့တော့ apply လုပ်လိုက်မယ်အဲဆိုရင်ကျွန်တော်တို့ဒါလေးကိုပြန်ဖြောင်းလိုက်မယ်နော်အဲ့ဒါဒီပုံစံလေးကျွန်တော်တို့ရသွားမယ်ဒီပုံစံလေးရသွားပြီဗျနော်အဲ့တော့ကျွန်တော်အနီရောင်လေးထားလိုက်မယ်ဗျနော်အနီရောင်လေးထားပြီးတော့ကျွန်တော်အဲ့ဒါကို coffee ကူးမယ်ဗျ sorry မလို့ transparency tool လေးကိုနှိပ်ပြီးတော့အလေလောက်ကနေပြီးတော့အောက်ကို ဆွဲချမယ်နော် okay ဒီလောက်ဒီပုံစံဒီအလေကောင်လောက်ကနေပြီးတော့ဒီလိုဆွဲပြီးတော့ဒီလောက်ကလေးရပြီဆိုလို့ရှိရင်အရောင်လေးကိုပေါ်တယ်ဒီလောက်လေးရပြီဆိုလို့ရှိရင် okay တူးလေးကိုနှိပ်ပြီးတော့ control C control V ဆိုပြီးတော့ကျွန်တော် copy ပွားလိုက်မယ်copy ပွားထားတဲ့ဟာလေးကိုကျွန်တော်အဖြူရောင်ပြောင်းလိုက်မယ်ဗျာပြောင်းပြီးရင် transparent tool လေးကိုပဲပြန်နှိပ်ပြီးရင်ကျွန်တော်တို့ဒီတောင်ကျိုးလေးကနေပြီးတော့ဒီပုံစံမျိုးလေးပေါ့ဗျာနော်တစ်ဝက်လောက်ပေါ့နော်ပြန်ရှော့မယ်ဒီပုံစံလေးရသွားပြီရှော့လိုက်ဒီပုံစံလေးရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ပြီးရင်ကျွန်တော်တို့ဒါလေးကိုပဲအပေါ်ကဟာလေးကိုပဲကျွန်တော်ထပ်ပြီးတော့ control C control V နဲ့ coffee ပွားမယ်ဗျာနော်တို့ပွားပြီးရင်ကျွန်တော်နည်းနည်းလေးရှစ်ကီးလေးနဲ့တွဲပြီးတော့နည်းနည်းသေးလေးလုပ်လိုက်နော်သူလည်းနည်းနည်းလေးသေးလိုက်မယ်ဗျာသေးပြီးရင်ကျွန်တော်တို့လိုရွှေ့မယ်ဆိုတော့ညီအောင်ရွှေ့လိုက်မယ်ဗျာနော် control လေးကင်ပြီးတော့ညီအောင်ရွှေ့လိုက်မယ်ရွှေ့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီဟာလေးကိုအားလုံးကို select မှတ်မယ်မှတ်ပြီးရင် control C control V နဲ့အားလုံးကို copy ပွားလိုက်မယ်ပွားပြီးရင် select တစ်ချက်မှတ်လိုက်ရင်ဒီလိုမျိုးလေးဖြစ်သွားရင်ကျွန်တော်တို့ဒီမှာတောင်ကျိုးလေးရှိတယ်အတောင်ကျိုးလေးပေါ်ကိုကျွန်တော်တို့တင်လိုက်မယ်တင်ပြီးရင် control လေးဖိပြီးတော့ကျွန်တော်တို့ rotate လုပ်မယ် rotate လုပ်ပြီးရင်ကျွန်တော်တို့ဒီပုံစံညီညာလေးကျွန်တော်တို့နောက်ထပ် control C control V နဲ့ကျွန်တော်တို့ဆက်ပြီးတော့ copy ပွားမယ်ပွားပြီးရင်ကျွန်တော်တို့ control လေးနှိပ်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ sorry ဗျာကျွန်တော်တို့ဒါလေးကိုဒီတောင်ကျိုးလေးကိုပဲကျွန်တော်တို့ဆက်ပို့မယ်ပို့ပြီးတာနဲ့ကျွန်တော်တို့ control လေးနှိပ်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့လဲလိုက်မယ်နော်ကျွန်တော်တို့လဲလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီပုံစံလေးအားလုံးကို copy ပွားမယ်အားလုံးကို select မှတ်မယ် select မှတ်ပြီးရင်အလဲကောင်ထည့်ပါဗျာနော်အားလုံးဒီပုံစံလေးရသွားတယ်ဆိုတော့ဒါလေးကအခုဆိုလို့ရှိရင်ကျွန်တော်တို့ဒီ Polygon 2ကိုအသုံးပြုပြီးတော့ကျွန်တော်တို့ logo လေးတစ်ခု 3D logo လေးတစ်ခုကျွန်တော်ဖန်တီးပြီးတော့နော်ဒီမှာကျန်တဲ့ logo မှာထည့်ခြင်းတဲ့စာသားတွေကိုမိကျန်တဲ့နေရာလေးတွေမှာလိုက်ပြီးတော့ထည့်ပြီးတော့ပွားလို့ရပါတယ်နော် Okay အဲ့ဒါဆိုရင်နောက်ဗီဒီယိုတွေမှာကျွန်တော်တို့ပြန်ပြီးတော့ဆုံတွေ့ကြရအောင်ဗျဆုံးထိကြည့်ပေးတဲ့အတွက်